မင်္ဂလာပါခင်ဗျာ Recommender ထိမဲ့မြန်မာမှာကြိုဆိုလိုက်ပါတယ်ယခုလိုရေမောပျော်ရွှင်စရာကောင်းတဲ့ video လေးတွေကိုအမြဲတမ်းကြည့်ရှုနိုင်ဖို့အတွက် channel လေးကို like and subscribe လေးလုပ်ပေးသွားပါဦးနော်ဟုတ်ကဲ့အခုကအလူတကာကြီးအလူမကြီးပြေးတာလည်းမုံပုံကြီးအခုကတော့လိုက်မှာကျွန်တော်ယူမသွားတော့ဟုတ်ကဲ့အဖေကိုမြောက်ရှုံးခင်ဗျာအဖေကိုမြောက်ရှုံးခင်ဗျာကျွန်တော်အမေလင်ကိုမြောက်ရှုံးခင်ဗျာတို့အမေယောက်ျားပဲလေအတူတူပဲလေပိတ်တက်သိမသိမှာဆိုဟောနာစိမ့်တော့စိမ့်တော့မှာဆိုရင်းနှီးအောင်ပြောခိုင်းရင်းနှီးအောင်ဟုတ်ကဲ့ကျောင်းမှာလားကျွန်တော်အမေဖေးသားမှာကွယ်ကွယ်လေးမဟုတ်ကျွန်တော်အမေလင်ကျွန်တော်အမေလင်ဟမ်ကိုမြောက်ဆုံးညဘာဖြစ်နော်ကျွန်တော်အမေချစ်ရပါတော့အမေကိုမြောက်ဆုံးခင်ဗျာဟုတ်အဖေဆိုရဲအမေကချစ်ပြီးပြီလေမချစ်ဘူးလို့ထင်မှာဆိုကိုကတပတ်တကြည့်ပဲချစ်အောင်ပြောမလို့ကောင်မလေးငငယ်လေးဟောဟမ်ကျွန်တော်အမေချစ်ရကျွန်တော်ချစ်ရချစ်ရပြောပြီကျွန်တော်အမေချစ်ရပါတော့ဖေဖေကိုမြောက်ဆုံးခင်ဗျာကျွန်တော်အမေလင်ကျွန်တော်အဖေမယာ36ရောက်ရောက်တဲမှာအဖေကိုမြောက်ဆုံးခင်ဗျာကျွန်တော်အမေလေကျွန်တော်အဖေမယာ36ရောက်နောက်ဆုံးမြောက်အဖေကိုမြောက်ရှုပ်ခင်ဗျာဒါဆိုရှင်းသွားတာပေါ့နော်အဖေအဖေကိုမြောက်ရှုပ်အဖေကိုမြောက်ရှုပ်အဖေပေါ်မှာအဖေပေါ်မှာပြောမဆိုမရှိပြောမဆိုမရှိနေမှုထိုင်မှုရှိရင်နေမှုထိုင်မှုရှိရင်သားမောင်ကျင်ဝက်သားမောင်ကျင်ဝက်အဖိုးကကျွန်တော်သားဖာပေါ့နော်သားမောင်ကျင်ဝက်တောင်းမှန်ပါလေတောင်းမှန်ပါလေအဖေပေါ်မှာအဖေပေါ်မှာကျူးလွန်ကျူးလွန်ခဲ့တာများရှိရင်လဲကျူးလွန်ခဲ့တာများရှိရင်လဲသားကိုဖွင့်လို့ပေးပါသားကိုဖွင့်လို့ညတော့အေးရေးပြတ်သွားလေအေးဘာဘယ်လိုတူးလို့လိုက်မှမသိလိုက်ဘူးခွင့်လို့ပေးပါကလေးချင်းကလေးချင်းကြာတော့မဟုတ်ဘူးအိမ်မင်းနဲ့တခါတည်းပြုတ်ကြရလားအဖေမင်းတော့ဟုတ်လားအဖေကိုအိမ်မှာတော့ဘာလို့မတူဆိုမင်းကမှတ်တယ်ဒီကလေးမောင်ကယုံမမယုံလားအဲ့ဟာပြီးသားလေးပါတော့အဖေစကားကိုအဖေစကားကိုအဖေကြီးများနေစရာဟုတ်ကဲ့အဖေမင်းကပြောလိုက်မယ်နော်အဖေမင်းတွေပဲကျော်အဖေအိမ်မှာတက်မမိတော့ပြောအဖေစကားကိုညီဝဲမကြညီဝဲမကြတားမောင်ကျင်ဝက်တားမောင်ကျင်ဝက်ခေါင်းကိုရွထားပါမယ်ဟုတ်ပါညီမကြကိုခေါင်းကိုရွထားပါရဟုတ်ကဲ့ဟာတင်တဲ့တည်းပြောဟုတ်ကဲ့တားမောင်ကျင်ဝက်ညီဝဲမကြညီဝဲမကြအဖေမြောက်ရှုံးရဲ့စကားကိုအဖေမြောက်ရှုံးရဲ့စကားကိုတီအောင်ပြောစမ်းမြောက်ရှုံးအဖေမြောက်ရှုံးရဲ့ကလေးကလေးကလေးမကလောင်ကိုစောက်ကလေးကလေးကနောက်ကိုကြီးနေတာမတည့်ရုံနဲ့ပြည်ပြင်းပြောကလေးတိုင်းအပြောမတည့်ရုံနဲ့ပြည်ပြင်းပြောမပါဘူးမပါဘူးလေဟုတ်ကဲ့အဲ့ဒါကြီးမပါဘူးလေမှားနေတယ်မှားနေတယ်ဒုက္ခပဲဟောဒုက္ခပဲဟာအဲ့မပြောနဲ့လို့မပြောနဲ့လို့မှားနေတယ်ဟာမှားနေတယ်အဲ့ဒါကြီးမပါဘူးမပါဘူးဒီလိုဖြစ်နေတယ်ဟာမဖြစ်ဘူးဟာမဖြစ်ငါတမလို့ပါလေဘာဖြစ်ဥပမာလည်းရနေတော့ငါတို့လေဘယ်ရောက်လဲတို့မဟုတ်ဟုတ်တယ်ငါပါတယ်ကျွန်တော်ပြောနေကြတယ်အဲ့သူတို့ကလေးကလေးကြားနေကျွန်တော်ရောက်ဘူးတော့ဘာမှမသိကျွန်တော်အဖေကိုမြောက်ရှုံးလို့ပြောတယ်ပြောပြန်ပြောစဟုတ်မြောက်ရှုံးရဲ့စကားကိုအဖေမြောက်ရှုံးတဲ့စကားကိုညီဝဲမကြညီဝဲမကြနားထောင်ပါမယ်နားထောင်ပါပြီအဖေကအဖေကအဖေသမီးအဖေသမီးအဖေမြောက်ရှုံးရဲ့သမီးအဖေမြောက်ရှုံးရဲ့သမီးလေးဝါဝါလိုင်လေးကိုဝါဝါလိုင်လေးကိုယူဆိုရင်ယူဆိုရင်ကျင်ဝက်ကကျင်ဝက်ကအဖေစကားကိုနားထောင်ပြီအဖေစကားနားထောင်ပြီယူပါမယ်ယူပါမယ်တကယ်လို့များတကယ်လို့များအဖေမြောင်ရှုံးကဖေမြောင်ရှုံးကသမီးဝါဝါလိုင်လေးကိုသမီးဝါဝါလိုင်လေးကိုမယူပါနဲ့လို့ပြောရင်မယူပါနဲ့လို့ပြောရင်ตาကျင်ဝက်ตาကျင်ဝက်မယူပါဘူးမယူပါဘူးအေးမယူနဲ့ตาရဲ့အဖေသမီးမယူအဖေယူမယ်အလုပ်မရဘူးသူယူမယ်ဟုတ်ကဲ့ကျွန်တော်ဖေရေအများကြီးကိုလာကနေအောင်ယူမယ်။အာကလမလက်သွိုးကျုပ်ပြန်ဟဲ့လား။သူ့စကားကိုသွားနှားဆောင်တော့ကျွန်တော်အောက်ကိုဘဝလည်းကခင်မိတယ်။တက္ကထာလေးနဲ့ပြုတ်။တက္ကထာလေးအေးအဲ့ဆိုဘဝတိုင်းမကြိုက်ဘူးလား။ဟေးအဲ့တက္ကထာကိုမသိဘူး။သိမိမယ်။ဟုတ်မရှိကျိုင်းတော့။ဟုတ်ကဲ့ရတယ်။ဟေးဘဝတိုင်းအဲ့မရှိကျိုင်းတော့ပါလား
မရှိတော့မလို့လားတို့လေတိုင်းတော့မပြူလားပြူလေတို့ပြူတော့လူပြူမတူလေဤပေကိုဤပေကိုလူပြူနဲ့ပြူချစ်ပြစ်လူပြူနဲ့ပြူချိုက်ပြိုက်ချစ်ချိုက်ပြစ်ပြိုက်โอเคဝယ်သိမ့်မယ်โอเคအင်းရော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 ဖိချက်ချစ်ချိုက်ပြစ်ပြိုက်အင်းရောအင်းရောဟောလေကွေလျာတိပန်တိကေကွေလျာတိပန်တိကေကွေလျာတိကမရောရတယ်ဘာတိကမရှိဘူးလားရှိတယ်ရားစီရောရည်စားဘာတူလဲနေနဲ့ငါဤပေကုနဲ့ပြုချစ်ပေအပြုနဲ့လူကြိုက်ပြိုက်ချစ်ချိုက်ပြိဆိုင်အညောင်အညောင်ဖြစ်အတော့ပြချစ်ချိုက်ပြိပြိုက်အေးချစ်ချိုက်ပြိပြိုက်ချစ်ညောင်ညောင်ဖြစ်အာကွတီကွတီကွတီစီကမဲ့ကအဲ့တော့ဒီချောင်းလဲတော့မကျဲဘူးလားကျဲစီကမဲ့ကမတိုက်ဘူးလားတိုက်တယ်ကျဲတိုက်တော့တိုက်โอเคဘာလို့လဲနေပြေလဲညို့လဲညို့โอเคလဲညို့ရေးလဲညို့တက်ဘာလို့လဲဒီလဲညို့ကဖင်ထဲကိုထည့်ရလားလဲညို့သွေးလားဟောလဲညို့သွေးလားအဲ့လဲညို့ဖတ်တာခဏလေးလဲညို့သွေးလားလဲညို့သွေးတကလာမဟုတ်ဘူးလဲညို့သွေးโอเคလဲညို့အဲ့လဲညို့အရေးကြီးတယ်နော်လဲညို့ကဘာလို့လဲဘာလို့လဲနေဟုတ်ကဲ့နော်ဟုတ်ကဲ့ဒီချိန်လာခဲ့နော်မတာချက်ချင်းကိုပြီးဆိုင်ကြောင်းလာလာဝိုင်းလာဆုံးမဲခါမဲကဲလည်းညို့ရေဟမ်မဒီတဲ့ချင်းကိုမြင်ပြီးစပြာဒီ
ကျွန်တော်အခုပြန်ပြီးပြန်ပြီးအင်းရောက်ရောက်ပြန်ပြီးဟုတ်ကောင်းပါဟောပြီလို့ကောင်းပါမထားကြပါလို့ကနာလေးလောက်ဆရာပြန်တာပြန်တာလေးလို့ပြော Thank you.
မိတ်ဆက်ပေးမယ်ပေးတယ်များကျွန်တော်တို့ရန်ကုန်မှာဆိုလို့ရှိရင်ကျွန်တော်တို့လည်းအညီကန်ကလို့တနအီခွဲဆိုတာအများဆုံးပါပဲဟုတ်တယ်ဟုတ်တယ်တနအီခွဲပဲကပါမှန်ပါတယ်ဒီမှာဆိုပေးတယ်များရဲ့အပိမှုကြောင့်အလို့ရှင်တို့မတွေရဲ့ဒါကျေးဇူးကြောင့်စောစည်းစွာထပ်ပေးပါဆိုလို့မရသေးကျွန်တော်တို့အမှန်မှန်တော့ကျွန်တော်တို့ဘယ်မှာမြန်မာသားမျိုးတခိုင်းလေးကမှာဟုတ်တယ်မလားဟုတ်တခိုင်းလေးလေးကမယ်တခိုင်းလေးလေးကတာချိန်ကြာကြီးကပြီးတော့ကျွန်တော်တို့အညီကန်ကတာပါဟုတ်ကဲ့ရာဇဝတ်တို့အချိန်လေးလဲမကောင်းတော့မှဆိုတော့အညီကန်ကိုအစောလေးထွက်ပလိုက်တာကျွန်တော်တို့ကမှန်ပါတယ်10နိုင်လောက်ကအစထွက်တာအခုဆိုတနိုင်ထိုးကန်နေတော့မယ်နော်ဗျာတနိုင်ကိစ္စမရှိပါဘူးဘာလေးနေနေကျွန်တော်တို့မိတ်ဆက်ပေးပါဦးတနိုင်ထိုးပြီဟုတ်ကဲ့ဟုတ်ရင်ဝါလေလူရှင်လူမပန်းတယောက်တည်းကိုလို့မရဘူးမဟုတ်လေလှုပ်လိုက်လေနည်းနည်းမှလှုပ်လိုက်လေနင်နားလေရသားနဲ့သဘောပေါက်ဘယ်လိုဘယ်လိုွားမှာလဲကိုလို့ရဆိုတော့ဘလူးခေါ်မှမသူနာမည်တက်ခေါ်ဟေးဟိုစီအဟိုစီဂျာစီဂျာစီဘာဟိုစီဘယ်လိုလဲဘာမသိဘာသူနားနဲ့ခေါ်နေဘာကျင်းစောဒီအသက်ကြီးရောက်နေပြီအစ်တလုံးမှာစိတ်ဝင်စားတယ်ဘာစီလဲဘယ်စီရောအောက်ကလိုက်စီကိုပြကျွန်တော်လည်းခေါ်နေမယ်အစ်စီဟုတ်တယ်ဘာလေးလဲသူ့အစီအစီရကောအစီအစီလို့ခေါ်တော့ဂျာစီပြဿနာတခါတက်တက်ဘူးလေလေရန်ကုန်မှာတော့ကောင်မလေးနှစ်ယောက်ကိုဂျာစီကိုမြင်ပြီးတော့ကြည့်တာဟဲ့ဒါငါအစီလေးဟဲ့ကောင်မလေးကကြွချစ်တော့အကမလေးဘယ်ဟိုကမလေးနဲ့မနေနိုင်ဘူးဟဲ့နေမပြောနဲ့အဲ့ဒါငါအစီပြောလိုက်သူတို့နှစ်ယောက်အစီလုပ်တာပြဿနာမရှိဘူးကြာစီကံမြေတော့သူတို့ထမင်သားတွေကဟိုဘာတို့ပဲပြေးရတာသွားသွားနေပြီအေးသူတို့မခေါ်နဲ့ပြေးရတာဘောင်းတမားတွေအေးဘောင်းတမားတွေချင်းချင်းဟုတ်ပါတယ်ကမလေးကဘယ်ကူဝိုက်ချက်ကမလေးကချင်းလို့ပါကွာမေကိုဖျားစွက်ခေါ်တာကူတန်စီမလေးပြောရလားကိုကြီးပြောတာမပြင်းနဲ့ဟောပြောလို့စိတ်ထဲနေဘလူနေရမှမသိဘူးအရင်ပြောတာပဲဟုတ်တယ်နားပြောလို့လာတယ်မလေးဘာပြောလို့လဲဒီကောင်းလားလေးပါလို့လာလေးပါလို့လာလာလို့တော့ရိုးရိုးမေးရလေအခုလေဒီလက်စွပ်ကချောင်းနေလေကိုနောက်ထပ်တခွင်အစ်စ်ပြန်လုပ်ပြီးမယ်အဲ့လက်လဲကင်နေတယ်လက်စွပ်လဲချွတ်ယူနေတယ်ဘာလက်ကင်လဲလို့ကျွန်တော်တို့စလုံးပါတယ်အော်မာပေးသက်ရှိမှတမ်းမောင်တမားတွေအလူပညာမောင်တမားတွေဘာစိတ်မှမရှိဘူးဟုတ်တယ်အခုလာမပြောနဲ့ဟုတ်တယ်ဟုတ်တယ်နော်သူတို့ပဲဟိုကန်ဒီကန်ရှောက်ကန်ရတယ်ဒါလေးကန်လည်းမဖြစ်လေဖြစ်လေဒါကိုညီကိုမောင်တမားလေဟုတ်ကဲ့တယောက်နဲ့တယောက်အားလုံးကလူတွေကအပေါက်ကုတ်တွေရောင်စုံနေကြတာဘာဖြစ်အပေါက်ကောင်တွေရုပ်ဆောင်နေအပေါက်ကုတ်ကောင်တွေရုပ်ဆောင်နေကြတာဟုတ်တယ်ပထဝီတေသိအာဘေးဝါရင်ဟာပထဝီတေသိအာဘေးဝါရောဟုတ်ပါတယ်ဓာတ်ပူကြီးလေးလုံးရှိပါတယ်ဓာတ်ကြီးလေးပါအဲ့ဓာတ်ပူကြီးလေးလုံးဘေးဘယ်သမောက်ဝါလူကြီးပြတော့ခိုးတာလားဓာတ်ကြီးလေးပါရှိတယ်အားလုံးကကိုကူကူကိုမပိုင်ကြဘူးဟုတ်လားဓာတ်ညီမလေးဘယ်လိုလဲဘောဝလိုက်ဘောဝလိုက်လေမောင်ကြာတိဟောဘောဝလိုက်လက်ကိုညီမလေးဟောကင်လိုက်ပြီဘသူကင်နေတင်လဲစနာဘူးကင်တာအာနာဘူးလေအေးဟောကြာတိကင်တာမောင်ဘူးဒါတတ်သဘောနဲ့ကြည့်ဒါဓာတ်ကဓာတ်ကင်ဓာတ်ကင်ဟောကျွန်တော်ကင်တာမဟုတ်ဘူးညီမလေးဘယ်လိုကင်တာဘယ်လိုမှမကင်တာကိုလည်းဘယ်လိုမှမကင်တာမင်းကင်တာမလဲကိုညီကိုအောင်နမတွေပဲတာဟောအဲ့တော့ဘယ်လိုကဲဘယ်လိုဖတ်တယ်တင်လဲဟာမင်းပဲလားလေမောင်ဘူးဒါဓာတ်ဖတ်တာဓာတ်ဓာတ်ဖတ်တာဓာတ်သဘောလေညီမလေးဘယ်လိုခံစားလဲ။လုံးဝမခံစားဘူး။ကိုလည်းမခံစားဘူး။မခံစားလေ။ကိုညီကအောင်တမား။ကတ်ထားတယ်။ကဲဘသူကတ်တယ်ထင်လဲ။ဖိုးကြောင်ကတ်ထားတာ။ဘာဖိုးကြောင်လဲ။ဂျာစီကတ်တယ်ထင်လဲ။ဂျာစီကတ်ထားလား။မဟုတ်ဘူး။ဒါဓာတ်ကတ်တာသတ်သဘောနဲ့ကြည့်။ဩေးညီကညီမလေးဘယ်လိုခံစားလဲ။လုံးဝမခံစားဘူး။ကိုလည်းမခံစားဘူး။ကိုညီကအောင်တမားလေ။ညီမလေးဘယ်လိုခံစားလဲ။လုံးဝမခံစားဘူး။ဒီမှာရတာဘယ်လိုမှခံစားရလဲကိုတတ်တယ်ကနည်းနည်းလှုပ်တာအဲ့ဒီလှုပ်တဲ့တတ်တယ်ကိုဘောလူကလည်းထောက်ထောက်တက်တဲ့ဘောတွေကနည်းနည်းလှုပ်ရှားလာပြီလို့မှတ်သားနားတကယ်ပါဟိုမနဲ့ပူနဲ့ဓာတ်တွေရှိပါလေမိတော်မှပူနဲ့မနဲ့ဖတ်ကနေဒီမှာတက်ကနေလေးလားအတာဘောဖိုမဟောလည်းဗာတက်လေဗာတက်ဗာတက်ဟိုဓာတ်ကြီးကဗာတက်လေဟိုတက်ဟောမိမရှာတာကျမတို့မိမရှာအေးဖိုဓာတ်ဖိုဓာတ်ဗာတက်ဗာတက်ဖြစ်တဲ့ဟောလည်းလက်ကလေးရှင်းဖို့ဖိုဓာတ်ဖြစ်တဲ့မောင်ဓာတ်ကြီးလက်ဖတ်ကိုကပ်ပြီးရောက်ရှုံသာပတိမီးလင်းလာလို့ကြည့်တယ်ကြာကြည့်ရကြာကြည့်ဟေးမေပတိမီးမလင်းတော့ဘာဖြစ်လို့ဝါရီရှုပ်ဘူးတော့ရှော့ဖြစ်တယ်ဆက်နေမယ်လာငါရဲ့တက်စတာနဲ့ထောက်ပြီးပြေးမထောက်နဲ့ငါလည်းသူ့အတူငါပြင်ပြီးလို့ရတယ်ဘာဖြစ်ဒါဟုတ်ကလားဤနေမယ်ဟုတ်ကလားဤမြန်မာပြည်ရတယ်လူလိုနားမလဲဟုတ်ကလား
ကြီးမခေါ်ပါနဲ့ဘလို့ခေါ်မှာသူကခက်ပြီးတော့ခက်ပြီးတော့စိတ်ကူးပြန်လာစိတ်ကူးပြန်လာပြီဘာမှလို့ခေါ်လို့လည်းမထူးတော့ဘူးနော်အင်္ဂလိပ်လိုခေါ်ဟုတ်လားအင်္ဂလိပ်လိုခေါ်တက်လားခေါ်တက်ဘူးကိုတင်မိမယ် Hello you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  Flower die Flower die ဘာလဲဘာသာပြန်လဲဟုတ် Flower ဆိုတာပန်းဒိုင်းဆိုတာသေးတာခင်ဗျာပန်းတည်နေပြီတုံးတယ်လောက်ကြီးပါဘလုံးမလုံးပြန်ရိုက်တက်ပြန်ပါတော့ဘာဖြစ်ရလဲလို့ဘလို့ရှောက်ပြောကောစီပြန်ဟုတ်လားစင်ကာပူနဲ့အော်စီတခါတည်းပြန်လာခဲ့တာဟုတ်တခါတည်းပြန်လာအော်စီပြီးတော့နောက်တနေငံပြန်အောင်မယ်ဘယ်လဲချက်စီပြန်ချက်စီပြန်ပြီးဝက်သတိပေးကမှစားပါဘယ်မကန်ဘူးသူကသေးပါပြန်ပြကြခွန်းနဲ့ညီမလေးကိုရီးယားလို့ခေါ်လိုက်ဟာအန်ဂျာရှမီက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 ာရဲကလာရဲပြီးသိပြီရဲကလာကိုရီးယားမှာရဲကလာဖြစ်တယ်ဟုတ်လားရဲပြောတဲ့တကယ်တည်းပါတဲ့စပစပီကာပြောစမ်းပါစပစပီကာနဲ့မှတော့ရာဟယ်လိုဟယ်လိုကလီးယာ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 အပါကလာကြီးတယောက်ပါမတည်တယ်သူ့အတူခေါ်ပြည်သူ့အတူခေါ်ပြည်ဟောဘကကလာကြီးကလီးယာဒီကတမီးရနဲ့ဦးနဲ့တမီးခဲလေးညီမလေးဟုတ်လားဦးနဲ့နေခဲကိုယ်တမီးရဦးဘောဦးလို့ခေါ်မှာဟုတ်ဦးนี่บ่มีดาเลบ่อู้มีอู้มีกูมีอู้มีน่ะกะละอีมูนี่นี่นี่อย่าโดนแล้วนี่อะลิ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 โอยังไม่เปล่าจ้ะมาเนลิลิอ่ะดีพอแล้วมาตะหน้าหมดก้าวเนี่ยเปล่าเลยลิลิลิอะตาลิโอจิแม่น่ะโซเนียโอ้เสียเสียยะโซเนียยาတော့ तू ไม่มามาเดี๋ยวอะนี่ทับปีน่ะบ่งานี่บ่ได้เปล่าเนี่ยကလာတဲ့ချင်းဇိုနီယာဇိုနီယာ you are my sonia အားအားတဲ့ချင်းတပေါ်ကြပါပြီတပေါ်ကြနိုင်ငံရောတဲ့ချင်းကဘာရောတဲ့ချင်းကဘာကြောတဲ့ချင်းဟာဟုတ်ပြီအားတဲ့ချင်းသို့ပြီးတော့ကဲကဘာချင်းအဲမယုံကြချင်းဇိုနီယာဇိုနီယာ my eye နိုင်ဇိုနီယာအားဒီပါလစ် my eye မယ်ဘောလုံးတမလီဘောလုံးတမ my eye မယ်လေသိဟုတ်သားလေဟေးဒါဆိုအားတဲ့ချင်းလည်းအဆင်မပြေဘူးအားဒီပြတဲ့ချင်းပြောင်းကြောင်ကျွန်တော်ဆိုရတာရှာမတွေ့ရှာမတွေ့အော်တိပိတိဘာတိမဟိုနတ်မဲ့ကြောတဲ့ကြင်ဘာတိဂိုဒီပက္ကနာနတ်တိနတ်တိဂိုဒီပက္ကနာနတ်တိနတ်တိဂိုဒီပက္ကနာမှာဘာတူနတ်ကြီးတွေတုတ်သွားတယ်ကျွန်တော်ပဲဆရာဆရာကလာတချင်းဆိုလေအဲ့ဒီကျင်လာကောင်နတ်ကြီးကျွန်တော်မတုတ်ဘူးအာနတ်မဲ့မကောင်အဲ့ဒီကျင်မကောင်ဆရာရှာမတွေ့အာမတွေ့အဲဟိုတချင်းသူမဲ့တချင်းဂိုဒီကတ်တိနတ်ချာလာအဲဂိုဒီကတ်တိနတ်ကိုယ်ကစီနေကြတာကိုယ်ကစီကတော်သွားပြီလားရေညဖက်ပဲရှိသေးတယ်ဆရာငါလုံးပြီးတော့မယ်ဆရာအဲအားကလာလေအဲ့ဒီချင်းမေးအဲအဲ့ဒါဆိုဘောတဲ့ချင်းကြောင့်ယောက်ဟုတ်ကဲလေးတွေလည်းကြလေလေကဲလေးတွေလည်းနတ်မကြီးတဲ့ချင်းအဘူမကြဟေဘူမကြဟေဘူဘူအဘူအဘူအဘူမကြဟေဘူမကြဟေဘူဘူဘူအဲ့ကလာလေဘုဒ္ဓပဲတည်တယ်အရင်ကပိုင်းပါလည်းမသိတော့ဆရာဆရာအဲ့ဒါတခုပဲစိတ်ဆွဲနေဟုတ်ဘူးလေအရင်ကပိုင်းသားသားတွေကလည်းမသိဆရာရဲ့တချင်းကောင်းကောင်းလေးလှုပ်ဆောင်ပါဆရာရဲ့တချင်းရရရရရုပုတနာမသနာတတ်သူမေရာအတိပါနာအရင်အဲ့တချင်းလည်းကောင်းတယ်โอเคသဘောကျပါပြီအရင်ချင်းနားမကြည့်တယ်ကောင်းလို့လည်းကောင်းတယ်အတိချက်ကအတိချက်ကဆက်ဆွဲကြည့်မယ်အဘဘုတ်ချင်းလားမသတော်ပါရင်ဆုံးနေလေမဆက်တိပိတ်ကြလေကဲလာတော့မသွားရသေးဘူးဆရာလည်းခိုးခွန်းတယ်အများကြီးပါအာဂုပတနာမချာနာရုတပနာမချာနာမချာနာကျဟီအေးအဲ့ချီလေဂျီပါနာရတပနာအေးဂျီပါနာဂျီပါနာကျွန်တော်ဗဇတဲ့ကြီးကဆိုလို့ရတယ်ရုပတနာမချာနာပြတုပနာတုပနာနင်းမတုပနာအေးပြတုပနာပြတ်တူမင်းနာပြတ်တူမင်းနာជីပါနာအဲជីပါနာជីပါုန်နဲ့အဲ့ဒီအဲ့တချင်းနမ်းမကြည့်တယ်ဟုတ်ဆရာအကအကလိတအကလိကမလीအဲ့ကလာနဲ့ကလာနဲ့အကလိတကြည့်မယ်ဟုတ်ပြီဆရာနမ်းမိမယ်လို့ကျွန်တော်အကြရယ်
အဲ့ဒီအကူကြီးကအောက်ကြီးမခိုင်ဘူးအကူကြီးအကူကြီးမိသားကြောင့်ရှင်းကျွတ်သွားတာအဲ့ဒီအကူကြီးကတောင်းရှင်းကျွတ်ရင်အကုန်ဒုက္ခတွေရောက်ကုန်မယ်လေအကူကြီးခေါ်ပါဘယ်အကူကြီးလို့ကလာမပူလို့အဲ့ဒီမြတ်မြတ်ဝဲမြတ်မြတ်ဝဲအဲ့ဒီတိတ်ချာအဲ့ဒီအကူကြီးထောင်းနေတယ်အကူကြီးထောင်းနေတယ်ဟိုကပုံသာထောင်းနေတယ်ကလာကမျက်စိကအမြင်မတော်ဆွဲဆွဲလိုက်ကပုံကမိသားတွေအဲ့လိုပဲဝတ်တယ်အဲ့ဒါကချီဟဲ့ရစ်တပနာမာသနာယတပနာမေရနာကနာကလာလေပကုံးလေးဒီကာလီဒီနဲ့ကောင်းလေးနဲ့အဲနော်ကောင်းလေးဒီပကုံးလေးကလာပြန်လာကြမယ်ကလာပြန်လာကြမယ်နိုင်ငံခြားတာပတ်တဲ့ဗီဇာတာတက်ကြပြန်လာကြမယ်နိုင်ငံခြားခေါ်ပါတော့တကယ်ကိုပို့ပြီးဟုတ်ပြီဟေးဆက်လက်ဆက်မယ်ဖြစ်တာဟုတ်ဟုတ်မင်းနားလေဟုတ်မှတ်တာဟုတ်ကဘာကြော်ချင်လားဟုတ်ကဘာကြော်ချင်လားကြော်ချင်တယ်ဆရာမကက်ချစ်စင်လဲအလကားပဲခုနကျွန်တော်မကက်ချစ်စင်လဲလာတယ်ဟုတ်ကလာပူဆိုးတာပေါ့ဟုတ်ဘောလီဟုတ်ဆိုတာကဘာကြော်တဲ့ကားတွေပေါ့ခုဟုတ်ဟုတ်ကလာကခွေကြည့်လိုက်ကလာကတချင်းနေနဲ့မပြီးသွားတယ်ကြာတော့အဲ့တချင်းနေကအမြင်ကတ်စရာတယ်ဖြစ်ဟုတ်ဟုတ်ဆရာကဘာကြော်ချင်လားဟုတ်ကြော်ချင်လားဆရာကဘာကြော်ချင်မင်းတရားအားထုတ်ကျွန်တော်ပရိမစိတ်တယ်ဆရာတရားအားထုတ်ကျွန်တော်ပရိစိတ်နေတရားအားထုတ်ကိုလုံးဝတရားကိုဟာစေးစားရဗျာဆရာ900ဆရာကျွန်တော်တကယ်မသိတာဆရာကဘာကြိုးချင်တရားအားထားရတယ်အော်တော်ပြီခုကလည်းတရားအားထားနေရမင်းသိတယ်မလားကဘာမှာလူဦးရေအများဆုံးကဘာလဲတရုတ်ပဲလေဟုတ်တယ်ဆရာဘာတိုင်းမှာလူဦးရေအများဆုံးကတရုတ်ပဲသဘောပေါက်တယ်ဆရာဆရာပြောတဲ့သဘောပေါက်သွားပြီပေါက်တယ်နော်ပေါက်သွားပြီဆရာတရုတ်တချင်းမစုံနိုင်ရင်တရုတ်စကားမပြောနိုင်ရင်မင်းဘယ်နိုင်ငံမှာသွားတာအဆင်မပြေဘူးဟုတ်တယ်နိုင်ငံတကာတိုင်းမှာကြီးတရုတ်လူမျိုးကအများဆုံးပဲဟုတ်တယ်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 နော်အဲ့တော့ကျွန်တော်ကအဲ့တော့တရုတ်တချင်းသိမော哦ဆရာရဲ့လေးစားပါလေဆရာရဲ့ဆရာကိုကျွန်တော်ဆရာတင်လိုက်ပြီဆရာတင်တယ်နော်ဟုတ်တရုတ်ချင်းကတင်ပေးမယ်ဟုတ်ဟုတ်ဆရာဘောတော့ကနာမည်ကြီးွားတာပြည်သူတရားရှင်တွေကတချင်းဟုတ်မှတ်တာဟုတ်ဆိုငါဆိုပြမယ်နော်အဲ့စာသားတိုင်းအဲ့တရုတ်တန်တင်တယ်မလိုက်ဆိုတာနော်ခိုင်ပုံရောင်းဟုံးပေါင်းရှိကင်းမေဟုံးရှုံးဘာလဲကြောက်ခွေးနေတာအလူမကြီးတဘောင်းလေးကဘာလဲကြောက်ခွေးနေတာတရုတ်ဒီလိုမဟုတ်ကြကွင်းလားဆရာပဲတရုတ်အားထားဆိုမတူဘူးပကံနေကြောက်ခွက်ကုန်ပြီထင်လို့နည်းနည်းရှော့တရတာသက်စမယ်ခိုင်ပုံယုံဟုံးပေါင်းရှင်ကေကျေမဟုံးဆုံးလင်းထုံရှင်ဆိုကြခိုင်ပုံယုံဟုံးပေါင်းလန်းစားဟာဒီမှာပေါင်းလန်းစားမပါဘူးမင်းနေပေါင်းလန်းစားရင်ကိုယ့်ကိုယ်ကသွားအိမ်ပြန်ရမှာပေါင်းလန်းစားဟုတ်ပြီကွာခိုင်ပုံယုံဟုံးပေါင်းရှင်ကင်းပေါင်းရှင်ကင်းပေါင်းရှင်ကင်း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 နာတယ်ပေါင်းရှင်ကင်းနာပေါင်းကင်းနာဆိုမိပြိုက်ကင်းတ
这个是干的嘛？给你们办，所以。开火油，冒金金。我们来接我朋友，俺老妹，你忙了吗？谁给忙的呀？我不理光。开封有宝姐姐，姐妹风霜两重生。再见。姐妹风霜。金阿妹。哈哈哈！我并不保护。姐妹风霜两重生。姐妹中。姐妹风霜。姐妹风霜两。连个你那恁的嘛，连同心，连同心，哎，哎，叫做开封有宝剑金，金一红，金红金，哎，老老老的白，长弓黄木心，长弓黄木心，哎，好的好的，留不留？长弓黄木心，哪里有我输？走，别话他了，我。哦，看花木须，林木须。哈哈哈！这都这都都不要的了，这呀。哪里胡话修？哪里胡话修？长空的马哈，长空的马哈，张胸看。不用三下五看嘛。哈哈哈！呀。今天我干嘛不叫你来吧？你老弟哎，出来搞嘛嘞？好好，再说句话。开封有虎，宝剑金；金有虎，金铜金。开封有虎，米老的虎，温州的马嘞，米的马的。米的马的嘛不嘞？八爷的了，米的马的比较大。张王的马哈，张相克。路嘛是那边，哎，你见没得看咯？我看得见，你没得见表妹。看得，真的好把劲要做嘞。看了，他从俺这个表妹面，我的心肠碎，碎嘞。扎鸡扎鸡，我飞来扎山东的。我叫我哎，来来来来来，出去。扎鸡扎鸡，我飞来扎山家呀。没么必要，我困了。没么必要滚了的，好，咱们没么必要一样，我没把你追那么的一遍。再不拉他啥么拉？你对面咱们啥么？是你那边那边的，我没追的啊，叫不行。好，加油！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 这样培养过来的，哎，俺这姓马王的，对，炸鸡脯，炸鸡脯，六蹄枪，六鸡枪，六鸡没枪的，六蹄枪，我六蹄枪，哎哎哎，对，炸鸡炸鸡，你要把枪兵带带啦，炸鸡脯，鸡枪，啊干啊干啊干不能打的。他变海南哦，别变，哎，你别变嘛，我上面咯，上面，哎，这边干，上面。Mina Lilo.
ေါ်လဲ့ဆိုဖြစ်ပြီမင်းသားလေးလူကပြပါဆိုပြီးတော့စာလေးတစ်စောင်းကိုပါဘိုးကြီးဘယ်သူမှလည်းတောင်းမအောင်ပါဘူးဒီပါလေမဘာပြန်လာတက်ပြီလဲ900ပြန်ပေး200ဘိုးပဲယူတော့မယ်အဲ့ဒါကတော့ဘာမှမဆိုင်အော်အောင်မော်ရှီမသားတပည့်လေး၃ယောက်ရှိပါရဲ့ပရမအူဆုံးသားတပည့်ကတော့မြို့ရွှေမန်းသားလေးဖိုးချီဒုတိယသားတပည့်ကဟန်သာမိုးဝင်တတိယသားတပည့်ကတော့စွမ်းသာနီမြားတော့လိုက်ရည်နေတာပဲเสียแย่တဲ့ရောက်တဲ့နေရာမှာတော့เสียမင်းသားလို့မကပါနဲ့တဲ့เสียမင်းသားလို့ကရင်ကျွန်တော်တို့မှနောက်ဝင်ကတဲ့ခါကျတော့ကျွန်တော်တို့မကြည့်တော့ဘူးတဲ့เสียကျွန်တော်တို့က chance လေးတော့ပေးပါတဲ့အဲ့လိုတောင်းတာဒါပေမဲ့ဒလူပြာမဘာပြဿနာရှိနေလဲမင်းသားအာယုံနောက်တယ်မလေးသူတို့ပြဿနာရှင်းရမလားကိုယ်ပြဿနာပဲကိုယ်ရှင်းရမလားတယောက်ကလည်းပြန်အမ်းလိုက်တယောက်ကလည်းအပြတ်ပေးလိုက်မလေးမင်းသားလေးကလည်းစောက်ပွေးရှင်သွားတယ်ပဲသူတို့ပြဿနာကြီးပဲရှင်းနေရတယ်ရှင်းမနေပါနဲ့ကွယ်ကိုကမိန်းကလေးပဲမင်းသားဆိုတော့လေမင်းသားနဲ့တူအောင်တော့ตาลีเปลี่ยนซูมาอ๋อยอมพยาเวอ๋อมีดิซาตาสะกำมามวยเซี่ยงเนม้องป่วนโตเอาเองสิไม่ก้าวหมองกว่าตัวเนี้ยนามเนี่ยแท้สู่เราก้าวเนี่ยง่านามจะมาบลูขึ้นนะอ้าวไม่ทุบเอาအောင်ရင်တင်နာပုံမြစ်တာသည်ပရုံမရွှေကြပန်းတို့လမ်းသေးသောတော်တော်မင်းသားဖြည်းဖြည်းချပြီပါရပါလေညနာမူတက်နေအော်မင်းသားလူစားလေးပဲလေးဆိုပြီးပြန်တော့နေကြီးဆိုတာလည်းကားသေးတာ哦နေကြီးတပုတ်တော့ကားလိုက်အောင်မဲမင်းသားအောင်မောလို့ဟောပါအောင်မောမင်းသားလို့ငါလည်းစောက်ထိုးကြီးဟဲ့ပြောတာလေအောင်မောမင်းသားလိုကလာသဘောကျရင်လက်ခုပ်တံလေးကြားပါရစေဒီတဲ့လက်တင်ပါဦးလားမင်းသားသိဆိုးပြီးလူထွက်ပလိုက်မှာဗျလက်ခုပ်တံလေးကြားပါရစေပါတဲ့ကိုစားနဲ့ကိုပြန်ဖြစ်နေလေးတို့လို့ဆိုနေဘုံဘုံနမမယုံရ
ี่ยงกามลูซูบิกูอะกูปิ๋นเซินวิดั่วล่ะฮะตีเลยซวยซวยเนี่ยจ้อยอ่ะซวยว่ะยายาอัลับไปเป็ดก่อนแม่แม่เนี่ยมาไกลนี่ฮะฮะเอ้ยเอาไปคุยจ้ะนามจี้จินน่ะนามจี้จินลูกอ่ะพะยาเยนามจี้จินลูกสิแม่หนูท้องท้องโหเผาะพี่แล้วดิท้องเผาะพี่แล้วดิฮะတပြက်စီးနေရေးလိုက်မင်းနာမယ်အောင်ပေါ်ဆိုတော့ကဲကလေးတို့ရဲ့အောက်စင်းကြည့်ခွဲမရောက်လားအနီးကပြမယ်တေးအောင်ပဲပြီးတော့ဆေးဟုတ်တန်းတင်နေအောင်ဒီနောက်အမ်းလို့အမ်းမရဖြစ်ပြီအဲ့ဒါပြောမယ်နာမည်ကြီးကြီးလို့မင်းသားကလာလားဟုတ်ဟုတ်မြန်မာပြည်တပီလုံးတည်ချင်တာပေါ့မြန်မာပြည်တပီလုံးကိုအုပ်ဆိုးချင်တာဟုတ်ပြီဖိုးချစ်တို့စွန်းလို့ဟာဇာမိုးဝင်းတို့ကိုကြော်လွှားပလိုက်ချင်တယ်ကြော်ချင်တာไอ้ตะเชซโซโลไม่อยากโหนำมันไม่อยากไม่อยากไอ้โซโลไม่อยากนำไปจี้จริงๆโหลสิมินดาเมียนดากองๆโซดักกะเมียนดาไม่นี่ดาจีซาเมียนดาฮะล่ะไม่อยากอยากโหลเมียนดาไม่อยากฮ่าเมียนดาไม่อยากไม่บลูญาบีตะบีลงติบละก้าดอกก้าน่ะเว้ยเมียนดาก็ไม่อยากได้หาโหเก้นี่นำไปจี้ตัวงาปาร์มีขึ้นไปงาปาร์มีขึ้นไปမြိုင်ဒါတချင်းတင်ပေးမယ်။မင်းအဲ့ရှင်ကိုဆိုပြီးတော့ပြန်ကကြည့်။လာတော့ဆိုပြ။ဟုတ်ဆိုပြ။ဆရာကြီးမြိုင်ဒပါနဲ့မင်းပဲခွေးလို့ဘူးอ่ะဆရာမဂိန်းဂိန်းနဲ့ဆရာမင်းဟောဟောတို့ဘောက်တာမဟုတ်လေမင်းတားတာဘာလို့ဒုတိယစပက်ပါလေခိုင်ခိုင်ခိုင်မင်းဝင်မုံခိုင်မင်းနဲ့ဝင်မုံနဲ့လင်မယားဟုတ်တယ်သူကညားသွားပြီဟာဝင်မုံဆိုရငါမိမကွာဟာကလားနဲ့ရွှေနဲ့မတန်ပါဘူးတော်ပြီမလုပ်ပေးတော့ပါလုပ်ပါဆရာရဲ့လုပ်ပါဆရာရဲ့ကလားနဲ့ရွှေနဲ့ဘယ်လဲလဲတက်ပါလေဆရာပြီးရောตาลิตาลิเปลี่ยนทีไปฮะเนี่ยบาลูเนี่ยละเปลี่ยนไม่กลับมาก่อนแต่เช้าเมียเอ๋ยอะเต้นเล่นๆเต้นเล่นๆเมียเอ๋ยอะเต้นเล่นๆเต้นเล่นๆไข่บีเว็บโบနောက်ဆုံးထုံကြီးရပါဟာခက်တော်တော်ပဲကွာအဲ့ဒီတောတောင်ရင်မြေဒီခန္ဓာတော်တော်ကြီးတယ်ပါဟုတ်ပန်းလေးတွေပွင့်ကြတာတဲ့သူတို့အနှံ့လေးတာကြိုင်သိမ့်ပြီးမွေးကြိုင်ပြီးတော့ထုံသိမ့်ပြနေတယ်မွေးတယ်လို့ပြောတာဟာတောတောင်သဘာဝရင်မြေတွေကိုတင်စားတယ်ကောင်းလိုက်တယ်စာသားတွေကြီးစမ်းဆရာတင်စားလားရောက်ကျွန်တော်ဆိုပြီးဆိုပြီးတော့ကိုင်ဆရာဟာကြည့်မလို့ဆရာဆရာတော်တော်ပြပါโอเคน้องมาเนี่ยมาดิซอเนี่ยอะเต้มาเล่เล่เต้มาเล่เล่เนี่ยอะเต้มาเล่เล่เต้มาเล่เล่ใครไม่เว้นมองยินดีเลยวะโลยินดีเลยวะโลมาดูซะกะบิกะกะโอเคยัง
ပြီးတော့မြိုင်တန်းနဲ့တိတ်ဆက်အဲ့ဒီမြိုင်တန်းနဲ့နိုင်ငံကျော်မှန်းထင်တယ်ဟုတ်ကဘာကျော်မှန်းထင်တယ်မဟုတ်ကျွန်တော်ဆရာကျင်ဝတ်ဟုတ်တယ်ဟောင်းနိုင်ငံကျော်ကိုသိနေကားမဟုတ်ဒီမိုက်ကယ်ကျဆင်ကြားဘူးလားမိုက်ကယ်ရောအယောက်ကကျက်စီရပါဖြစ်ပါသူကသင်သွားတာချက်စီမိုက်ကယ်ကျက်စီနေမယ်လေမိုက်ကယ်ရောအယောက်ကကျက်စီနေရပါမိုက်ကယ်ကျက်စီMichael Justin. Michael Justin, Davy Davy, net. Let's go. Michael Justin, Lula, they got a name of the youth. And I'm a little bit of a car job. Talk solo. Do it a car, do it a soldier. You know, I'm not a man. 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 I'm not a man.ကြော်ရနော်ကဘာကျော်အကလေးကြည့်လိုက်ဟာလို့သမဆရာအတင်းတင်းတင်းမလားဆက်တင်းပြဟုတ်ဟုတ်ဒါလေးကြည့်ပြတာဆက်ကြည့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 ်ဘယ်နဲ့ဘယ်လာကြလိုက်ဘယ်နာဦးစိတ်တူအောင်လားလူသွားပြိုင်မှာဟုတ်တယ်ကျွန်တော်စိတ်တူပြောင်းဟုတ်တယ်ကျွန်တော်စိတ်တူကျွန်တော်စိတ်ကထောက်လို့ထောက်နေတယ်ဟုတ်တယ်ငါသိတယ်နင်းကြောင်ကြီးပါလာထွက်ထွက်မထွက်လက်လက်ဆွဲထုတ်တဲ့ကောင်အကရည်နဲ့နမမကြည့်ဘူးအောက်ထုတ်ပြန်ထားလိုက်အားလေးလုကဲကြည့်တာLove us, yeah. Yeah. You might be trying to get me here.
ညာကြီးဖုန်းချစ်တော့ညောင်းကားတယ်မင်းလည်းညောင်းကားကဘာကြောင့်ညင်းမလားဟုတ်မင်းဖုန်းချစ်တော့စွန်းလို့နဲ့တာကြည့်တယ်မလားဟုတ်လုတ်လေအဲ့ဒါညောင်းကားလေဟုတ်ဟုတ်မင်းအဲ့ဒါလေမင်းတော့တုံးတယ်မင်းလည်းတုံးတယ်ဖုန်းတော့ပဲတဲ့ဟာလေမင်းသိလားလားမနေမရှိလား I appreciate it ဘယ်ကောင်လဲကျွန်တော်ကကကြည့်မယ်ကျန်တဲ့တော်တော်ကကြည့်မယ်ဆရာgentlemen I tissu Irish yes I don't know the thing I didn't do ali danka ha chi me ha na ko pyan ai da ma chi me na na ka ကျန်နေတယ်အကွကြီးခေါ်တာအဲ့လိုမှမဖြစ်ကလမကိုကျန်နေတယ်အကွကြီးကိုကလကတင်ပေးမယ်ကလကကဆိုတော့ကလမင်းသားလေးကလမင်းသားလေးအမိပါစောကအမိပါအမိတာပါကြမ်းမကြဘူးနေကြမှာအမိပါအမိတာပါကြအသက်ကြီးသွားပြီအသက်ကြီးသွားပြီနာမည်ပြန်ပေးမယ်အဲရှာလုကန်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 ရှာ
ြောတယ်ဆက်လုပ်ကန်ကြီးကျဲအဲ့ဒါကဲလာလို့ကြီးကျဲအဲ့ဆားလေးတက်ပြီးကြီးကျဲဆားလေးကန်လို့ဆားလေးတက်ပြီးကြီးကျဲဆားလေးထုတ်ပါစို့အဲ့လက်ကောင်းကြီးထွက်လိုက်လက်ကောင်းကြီးဒီပစံနဲ့နင်ဖေးများမှန်နေလားကဲလာတဲ့စီတွေမှာဖေးမဲ့မြင်လားအဲ့ကပ္ပကျော်တင်ပါလေဗျာကျွန်တော်တောင်းပါအတင်းမိမယ်ကပ္ပကျော်အောင်တင်းမိမယ်အဲအဲ့ခုနကဟိုဟိုမက်ချက်ချက်စက်အကလည်းမက်ကနဲ့မက်ကကလာတချင်းလေးတွေသိုးပြီမယ်ဟုတ်ကလာလူကဟာအလုံးအဲ့အကိုဟိုကလပ်ပုံကလပ်ပုံလေးလို့ကလပ်ပုံနဲ့တနာကြပါတညာတနာကြပါတညာကျွန်တော်နဲ့အမိဘကနေပါတယ်အမရဲ့အားလေအဲ့အကိုစီဘာဒီလိုက်ကမသိဘူးလေနေမဲ့ဆိုတော့ငါလိုက်ဆိုတော့အာဒီမင်္ဂလာကျူကသူ့တို့ရှောက်ကြည့်တယ်လိုက်မစိုးနဲ့ဟုတ်ဟာကလပ်ပုံကလပ်ပုံကြာကြုံနေဗျာလုတ်ခွေးလိုက်တမ်းပါခွေးလာတယ်လာတယ်အာမဟုတ်ဘူးလားဟုတ်ပါတယ်အဲ့ကလပ်ကတရားမလုပ်ရရင်မနေနိုင်ကိုဟုတ်အောင်ကြီးအဲ့ကလပ်ပုံဆိုတာအဲ့လိုမဟုတ်ဘူးဘယ်လိုလဲကလပ်ပုံဆိုတာဓမင်းလေးတပုံစားလေးတပုံငရုတ်ကြီးလေးတပုံအဲ့ပုံမှာကြားကြီးလေးစမ်းထားတယ်လေအဲ့ဒါချစ်တီဓမင်းဟာပဲဟင်းလေးစမ်းတာလေလေအဲ့ချီလေးတမင်းညခမရလေကလက်ကလေးကကလက်တချီလေးတွေကလက်တင်းပြီမယ်ဘလို့ဘလို့ကလက်တင်းပြီမယ်ဟိုဟိုတချီလေးနာမည်ကြည့်တာချီလေးဘယ်ဘယ်ချီဆိုနီယာဆိုနီယာဆိုနီယာဟဲ့ဟောညိုရာစားလေးဟာအတညိုကျော်အတညိုကျော်လေးဟုတ်တယ်လေးလေးမျက်လုံးလေးကြည့်တစ်ဖက်လုံးထဲမှာလေးလေးကတနာဖို့ကောင်းတယ်ဟုတ်တယ်လေးမျက်လုံးလေးကြည့်လေးလေးမျက်လုံးလေးကလေကလားလေကလားလေကလားကလားနေပဲကလားလေပါကလားလေဒီမျိုးကလားကလားလေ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 းအဲ့လိုလေးကလိုက်တယ်နော်လေကလေးယူရင်းနဲ့တူပြန်အောင်မင်းပဲကလားကြတယ်မကောက်ပြီးတော့တာပဲဥပကောက်ကပါမင်းကောက်လက်ဒီကောင်းလက်ပါလက်ဥပကဒီစကူကလားဖူးဖူးကျင်ဝဲပါပိလေအာဟာတည်တယ်မော်ရုံတော့ဟာအောက်ကပြင်မရိုက်တနာဟာလည်းပြင်တယ်ကွာတနာရှိတယ်ဒီစကိုကလားလေးကိုကိုကျင်ဝက်မုံမြင်ရနေမန်ရွေးနေပြန်ဝဲမျက်စိမိတ်တာ
ကိုကျွေးကတကယ်အထပ်တွေ့ကျင်တာအကြောင်းကိုကျင်မင်းကဖိုက်စရာမပေါင်းတာငါနဲ့ရှိမသိဘူးကိုကျွေးကအကြောင်းမင်းမသိဘူးတူကငါတိတာပဲပြုတ်တဲ့တယောက်ပဲတည်ပါရဲ့လေဝါဝါလိုက်ကုန်
Oh, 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 จ้าสินี่กูจุ่มแกจอมไม่ติดหรอกอ้าวบ่อ้าวบ่ว่าแล้วอย่าเลยก็เดี๋ยวอย่าแล้วเนาะตะแกโหลจังล่ะบ่ว่าแล้วกูจอมลูกจี้จอมกูก้าวนี่ตะแกโหลจังล่ะโหดิไอ้กอมมาเลียจนปี้ปี้ดิเอ๊ะเนี่ยปี้ดาบ่ปาตัวอะกูอ่ะกอมมาเลียนี่มันก็หนีปี้ดาอีเว้ยบลูก็ไม่ปี้อ่ะจ้าสิอ่ะจ้าเป็ดคุ้มปี้ดาล่ะ งาပြောတာဒီလိုမဟုတ်ဘူးအဲ့ကောင်မလေးကငါပြောတဲ့တဲ့အကုန်ပြီးတယ်။အော်သူ့မိဘတွေအားထဲလိုက်တာ။ဟောဒီမှာနေဒီမှာဆိုင်ဒီမှာဒါလုံးဒါကွာကျွန်တော်မျက်စိရှိမှလည်းကြီးတာနဲ့ကလေး။ဟောကျွန်တော်ငငယ်တော့ကခဏခဏမြင်ဘူးတာကြီးမှမမြင်ဘူးတာ။ဟုတ်လေငငယ်တော့ကသူ့ရဲ့ဟိုနေပုံစားဖို့တွေကိုကြီးမှသူကအနေဝေးသွားလို့တာအဲ့လိုပြောသွား။ဟာကျွန်တော်ပြောတယ်ကျွန်တော်ကငငယ်တော့ကလည်းမမ
်အဲ့ဒါဆိုကျွန်တော်ပြောနေတဲ့လိုက်ပြောဟုတ်ချင်းပေးစားမယ်ဟုတ်ကဲ့ဒီပွဲကြီးကလွတ်ရှင်လုံးမနေနဲ့တိုင်နေပြီလို့ကျုပ်ကမင်္ဂလာဆောင်ပေးလိုက်မယ်ဟုတ်ကောင်းတော့ဘောတလက်စားတယ်ဟုတ်ဝါဝင်နေလဲရတယ်ဘာဘူးဘာဘူးဝါမထွက်ခင်ဆောင်မယ်နေကအစ္စလမ်ဆိုတော့ဝါထွက်ဝါဝင်နေမသိဘူးမလုပ်နဲ့လေဟုတ်ကဲ့မလုပ်နဲ့လေကဲအဲ့ဒါဆိုရင်ကပြောတဲ့လိုက်ပြောဟုတ်အဖေကိုမြောက်ရှုံးခင်ဗျာကျန်ကိုမြောက်ရှုံးခင်ဗျာသူများဒီတက်မရကောင်းမလေးကကောင်းမလေးယူတော့ကောင်းမလေးကပြင်ပြလို့ကောင်းမလေးက78ပဲရှိတယ်ခင်ဗျာ40ကျော်50ကျွန်တော်ပေးစားမှတတ်မှာဟောဟောလိုချင်လားလိုချင်ကျွန်တော်ရှုံးဘွတ်ယူမှာဟာကျန်အခုကအလူတကာကြီးအလူမကြီးပေးရတယ်မုံပုံကြီးအခုခရော့လိုက်မှာကျွန်တော်ယူမသွားတော့ဟုတ်ကဲ့အဖေကိုမြောက်ရှုံးခင်ဗျာအဖေကိုမြောက်ရှုံးခင်ဗျာကျွန်တော်အမေလင်ကိုမြောက်ရှုံးခင်ဗျာအဖေရှင်ကျွန်တော်အမေယောက်ျားပဲလေအတူတူပဲလေပိတ်သက်သိမသိမှာဆိုဟောနာစိမ့်တော့စိမ့်တော့မှာဆိုရင်းနှီးအောင်ပြောခိုင်းရင်းနှီးအောင်ဟုတ်ကဲ့ကျောင်းမှာလားကျွန်တော်အမေဖေးသားမှာကွယ်ကွယ်လေးမဟုတ်ကျွန်တော်အမေလင်ကျွန်တော်အမေလင်ဟမ်ကိုမြောက်ရှုံးခင်ဗျာဘယ်နော်ကျွန်တော်အမေချစ်ရပါတော့အဖေကိုမြောက်ရှုံးခင်ဗျာဟုတ်အဖေဆိုရဲအမေကချစ်ပြီးပြီလေမချစ်ဘူးလို့ထင်ပါဆိုကိုကတပတ်တကြည့်ပဲချစ်အောင်ပြောမလို့ကောင်မလေးငငယ်လေးဟောဟောကျွန်တော်အမေချစ်ရကျွန်တော်ပြောပြီကျွန်တော်အမေချစ်ရပါတော့ဖေဖေကိုမြောက်ရှုံးခင်ဗျာကျွန်တော်အမေလင်ကျွန်တော်အဖေမယာ36ရောက်မြောက်တယ်မှာအဖေကိုမြောက်ရှုံးခင်ဗျာကျွန်တော်အမေလေကျွန်တော်အဖေမယာ36ရောက်နောက်ဆုံးမြောက်အဖေကိုမြောက်ရှုံးခင်ဗျာအဲ့ဒါရှင်းသွားတာပေါ့နော်အဖေဗီဒီယိုလေးကိုကြိုက်နေတဲ့မယ်ထင်ပါတယ်ယခုလိုရေမောပြောစရာကောင်းတဲ့ဗီဒီယိုလေးတွေကိုနောက်ထပ်ကြည့်ရှုနိုင်ဖို့အတွက် channel လေးကို like and subscribe လေးလုပ်ပေးတော့ပါဦးเนาะလာရောက်ကြည့်ရှုမှုအတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုများမှပြန်လည်ဆုံတွေ့ပါမယ်เนาะ